ဒီနေ့ကျွန်တော်တို့လက်ရှိမှာရရှိနေတဲ့မြန်ဆန်တဲ့သတင်းအချက်အလက်တွေတနိုင်ငံနဲ့တနိုင်ငံကူးစရာမလိုပဲတနည်းအားထဲမှာအကုန်ဖတ်နိုင်ကြည့်နိုင်အောင်အစပြုပေးခဲ့သူကတော့ ဝက်ဘ်ဆိုက်တည်းရဲ့ဖခင်ကြီးဆာတင်ဘာနာလီပဲဖြစ်ပါတယ်ဆာတင်ဘာနာလီကိုထန်ကိုရ၅၅ခုနှစ်ဇွန်လ၈ရက်နေ့မှာမွေးဖွားခဲ့ပါတယ်မွေးရစာဒီကတော့အင်္ဂလန်နိုင်ငံလန်ဒန်မြို့ဖြစ်ပါတယ်မယ်ရီလီဝုဒ်နဲ့ကွန်ဝေးဘာနာလီတို့ရဲ့သားသမီးလေးယောက်တို့ထဲမှာအကြီးဆုံးဖြစ်ပါတယ် ညီဖြစ်တဲ့မိုက်ဘာနာလီကတော့ဖန်လုံအိမ်တန်းခွေတွေနဲ်ပတ်သက်ပြီးတော့ကျွမ်းကျင်သူတယောက်ဖြစ်ပါတယ်သူရဲ့မိဘနှစ်ပါးစလုံးကလည်းကွန်ပျူတာပညာရှင်တွေဖြစ်ကြပါတယ်ပညာရေးကိုရှန်မှမူလာရန်ကျောင်းမှာစတင်ခဲ့ပြီးတော့1961ခုနှစ်ထိလန်ဒန်ရဲ့အနောက်တောင်ပိုင်းအီမာနျူအယ်ကျောင်းမှာပညာဆက်လက်သင်ကြားခဲ့ပါတယ် တဲ့တဲ့တော့အကြောင်းအရာတွေကိုတိုင်းနေတဲ့ရခန်းသားလိုက်ရွေးချယ်လေ့လာနိုင်မယ့်သင်ယူပါးကနေကြိုဆိုလိုက်ပါရစေ။နောက်ထပ်သင်ဆက်ပေးမယ့်ဗီဒီယိုအသစ်တွေကိုအရင်အဦးဆုံးကြည့်ရှုနိုင်ဖို့ YouTube channel ကို subscribe လုပ်ပြီးခေါင်းလောင်းလေးကိုလည်းတီးခဲလိုက်ပါ။ပါနာတက်ကြွတစ်ခုတက်နေစင်မှာပဲ repair shop တစ်ခုကနေ ရုပ်မြင်သံကြားဆက်အဟောင်းတစ်ခုကိုဝယ်ပြီးတော့ကွန်ပျူတာတစ်ခုအဖြစ်ပြုလုပ်နိုင်ခဲ့ပါတယ်။ ပွဲရပြီးနောက်မှာတော့ Plessy မှာရှိတဲ့ Telecommunication Company တခုမှာနှစ်နှစ်ခန့်ဝင်ရအလုပ်လုပ်ပြီးတော့ 1980 ကိုရောက်တဲ့အချိန်မှာတော့ Switzerland နိုင်ငံမှာရှိတဲ့ CERN The European Organization for Nuclear Research မှာ Software Engineering Consultant အဖြစ်ဝင်ရောက်လုပ်ကင်ခဲ့ပါတယ် CERN မှာတူတာဝန်ယူလုပ်ကင်ရတဲ့အပိုင်းကတော့နေရာဒေသအသီးသီးမှာရှိတဲ့သူ့တည်တည်တွေနဲ့သတင်းအချက်အလက်တွေကိုမျှဝေရခြင်းပဲဖြစ်ပါတယ်။အဲဒါကြောင့်မလို့အဲ့လိုဆောင်ရွက်တဲ့အချိန်မှာပိုမိုလွယ်ကူစွာဆောင်ရွက်နိုင်ဖို့အတွက်ဘာနာဟာသူ့ကိုယ်တိုင်အသုံးပြုဖို့အတွက် program တစ်ခုကိုရေးဆွဲခဲ့ပါတယ်။အဲ့ဒီ program ရဲ့နာမည်ကတော့ Enquire ပဲဖြစ်ပါတယ် Enquire ဟာအချက်အလက်တွေကိုတိကျဖိုင်နေတဲ့ connection link တွေပါဝင်တဲ့ဖိုင်တွေမှာသိမ်းဆည်းထားနိုင်ပါတယ်။ ယနေ့ခေတ်မှာတော့အဲ့ဒီနည်းစနစ်ကို hypertext လို့ခေါ်ဆိုနေကြပြီဖြစ်ပါတယ်။CERN ကနေထွက်လာပြီးနောက်မှာတော့ဘာနာဟာ Frandon မြို့မှာရှိတဲ့ Image Computer System Company Limited တခုမှဝင်ရောက်လုပ်ကင်ခဲ့ပြီး Computer System များစွာကိုဒီဇိုင်းရေးဆွဲနိုင်ခဲ့ပါတယ်။အဲ့ဒီနောက်မှာတော့1984ခုနှစ်မှာ CERN ကိုပြန်သွားခဲ့ပါတယ်။အကြောင်းရင်းကတော့တက်ခဲခန့်မှာရှိတဲ့ကွန်ပျူတာနက်ကဒီဇိုင်းရေးဆွဲတဲ့နေရာမှာဝင်ရောက်လုပ်ကင်ဖို့ပဲဖြစ်ပါတယ်။ ကွန်ပျူတာ တစ်ခုနဲ့တစ်ခုဆက်သွယ်နိုင်မှုတူတည်တည်တဲ့အနေနဲ့ဝေးလံတဲ့အရက်ကနေစက်တွေကိုထိန်းချုပ်ပြီးအသုံးပြုနိုင်တဲ့နည်းလမ်းတွေကိုသေချာရှာဖွေခဲ့ကြပါတယ်။1989ခုနှစ်မှာဘာနာဟာအင်တာနက်ကိုအသုံးပြုပြီးတကမ္ဘာလုံးဆိုင်ရာ Hypertext Document System တစ်ခုကိုဖန်တီးဖို့အဆိုပြုချက်တစ်ခုကိုရေးဆွဲခဲ့ပါတယ်။သူ့ရဲ့ရည်ရွယ်ချက်ကတော့ကမ္ဘာနေရာအနှံ့ပြားမှာရှိတဲ့တူတည်တည်တဲ့အနေနဲ့အီးမေးလ်တွေကိုအဆက်မပြတ်ပေးပို့စရာမလိုဘဲရလဒ်တွေနည်းစနစ်တွေကိုအလွယ်တကူဝေမျှနိုင်ဖို့ပဲဖြစ်ပါတယ်။ တူတည်တည်တွေဟာအဲ့ဒီလိုအချက်အလက်တွေကိုအွန်လိုင်းပေါ်မှာထားရှိနိုင်ပြီးအခြားသူတွေအနေနဲ့လည်းအဲ့ဒီအချက်အလက်တွေကိုနေရောညပါအချိန်မရွေးရယူနိုင်တဲ့ရည်ရွယ်ချက်ပဲဖြစ်ပါတယ်။1990အောက်တိုဘာလနဲ့1991ခုနှစ်နွေရာသီကြားအချိန်ကာလမှာတော့ဘာနာဟာပထမဆုံး web server file တွေကိုရေးဆွဲခဲ့ပါတယ်။အဲ့ဒီနောက်မှာတော့ပထမဆုံး web client ဒါမှမဟုတ် browser ကိုလည်းဖန်တီးနိုင်ခဲ့ပါတယ်။ browser ဆိုတာကတော့ server မှာရှိတဲ့ file စီကိုဝင်ရောက်နိုင်ပြီးပြန်လည်ပြသပေးတဲ့ program တစ်ခုဖြစ်ပါတယ်။ computer ခေတ်ရဲ့နည်းပညာဆိုင်ရာအန့်ဖွဲ့တွေဖြစ်ပေါ်လာမဲ့ကနအူးအစဖြစ်တဲ့ပထမဆုံး killer web application မှာ CERN နဲ့မြောက်များစွာသော telephone နံပါတ်တွေကိုသိမ်းဆည်းထားတဲ့ telephone လမ်းညွှန်ပဲဖြစ်ပါတယ်။ 1991 ခုကနေ 1993 ခုနှစ်အတွင်းမှာတော့ Barna website တွေပေါ်ထွန်းလာနိုင်ဖို့အတွက်အားကုန်ကြိုးပမ်းခဲ့ပါတယ်။ 1994 ခုနှစ်ကိုရောက်ရှိလာတဲ့အချိန်မှာတော့ American ပြည်ထောင်စု Massachusetts မှာ World Wide Web W3 လုပ်ငန်းစုကိုတည်ထောင်ခဲ့ပါတယ်။ 1999 ခုနှစ်မှာ Barna ဟာ W3 ရဲ့ပထမဆုံးဥက္ကဋ္ဌဖြစ်လာခဲ့ပါတယ်။ www. ကိုတည်ထင်ခဲ့သူအဖြစ်အထင်ရှားဆုံးအင်္ဂလိပ်လူမျိုး Sir Tim Berners-Lee ဟာ Time Magazine ရဲ့ 28 ရာစုအရေးပါဆုံးပုဂ္ဂိုလ်စာရင်းမှာပါဝင်ခဲ့ပါတယ်။ computer သိပ္ပံနယ်ပယ်တွေမှာ သူ့ရဲ့ စွမ်းဆောင်မှုတွေကြောင့် Turing ဆုကိုရရှိခဲ့ပါတယ်။ Turing ဆုဆိုတာကတော့ ဒုတိယကမ္ဘာစစ်အတွင်း Nazi တွေရဲ့ လူဝတ်ကုတ်တွေကိုအတိတ်ပဲဖော်ပြီးလူသက်ပေါင်းများစွာကိုကယ်တင်ခဲ့တဲ့သင်္ချာနဲ့သိပ္ပံပညာရှင် Alan Mathison Turing ကိုဂုဏ်ပြုထားတဲ့ဆုပဲဖြစ်ပါတယ်။ 2012ခုနှစ်မှာတော့အိုလံပစ်အားကစားပွဲတော်မှာဂုဏ်ပြုခံရပြီးတော့ British Elizabeth ဘုရင်မကြီးချင်းမင်းရဲ့ဆာဘွဲကိုရရှိခဲ့ပါတယ်။အခုချိန်မှာတော့ Oxford တက္ကသိုလ်နဲ့ MIT Massachusetts နည်းပညာတက္ကသိုလ်တို့မှာကွန်ပျူတာသိပ္ပံဘာသာရဲ့ဌာနပါမောက္ခအဖြစ်အမှုထမ်းလျက်ရှိပါတယ်။ဒီလောက်ဆိုရင်အခုကျွန်တော်တို့ browser သုံးပြီးဝင်ကြည့်နေတဲ့ website တွေကိုမွေးဖွားပေးခဲ့တဲ့ဆာတင်ဘာနာလီအကြောင်းကိုပြည့်ပြည့်စုံစုံသိလာပါပြီ။ဒီလိုလေးစားရတဲ့ပုံစံတွေအကြောင်းကိုသင်ယူပါကနေဆက်လက်ပြီးတော့တင်ဆက်ပေးမှာဖြစ်ပါတယ်ရှင်။
Tên sư gắn lê là trên tên rượu, bé tóc khả mà châu nằm ở thả lại bạn ấy. Nào đó trên sắp bê mẹ video rượu, dân ông chí xu này mô trợ tên ba YouTube channel, subscribe lâu thả bì, khả lòng lê ổn nê kê vô lê, mà mê bạn ấy nó.